အင်းရနိုင်ငံကမြန်မာနိုင်ငံကိုချစ်ချစ်အဖြစ်ထောက်ပံ့ကူညီတဲ့ကိုဗစ်ကာကွယ်ဆေးတွေကပထမဆုံးအတုံးအနေနဲ့မန္တလေးတိုင်းအတွက်ဆေးပလီမောင်းထောင်း900ကျော်ဟာဇန်နဝါရီ29ရက်နေ့မနက်ပိုင်းမှာမန္တလေးကိုရောက်ရှိခဲ့ပြီးနေ့လယ်ပိုင်းမှာပဲကျမရဲ့ဝန်ထမ်းတွေကိုစတင်ထိုးနှံပေးခဲ့ပါတယ်။ ကျမရင်ဝန်တန်းအကုန်လုံးကတော့စာပို့ပြီးရပါမယ်။အဲကျမရင်ဝန်တန်းဆိုတဲ့အခါကျတော့အချိန်မှာပေါ့နော်ကျမရှာမလေးတွေဖြစ်တော့ဒါမှမဟုတ်လုပ်နေတဲ့အကုန်ပါမှာပေါ့နော်။ဒီဟာပါပေါ့လဲဆိုတော့ဆာဗစ်ပေးနေတဲ့ဝန်တန်းတွေကစာပါမယ်။ဆိုတော့အောက်ဆီဂျင်ဥတည်ပေးတဲ့ဘာလို့လဲဆိုတော့သူတို့တွေလည်းသိကြပါမယ်။အဲကျမရင်ဝန်တန်းအကုန်လုံးကျမရင်လည်းနှင်းညွှန်တဲ့ဝန်တန်းတွေပေါ့နော်။စေတ
ကျန်တာတဲ့ကွာဒီကြီးကအဲ့ကြဆင်းနေရတယ်လေအဲဒီကနေပြီးတော့ဟောနေရာနေဟိုဆင်းနေရတဲ့အတွက်ကြောင့်မလို့အခုသူစက်လက်ဆက်နိုင်တဲ့အနေအားရှိနေရပေါ့ဒီနေရာတဲ့ဆိုင်เนาะအဲတော့အခုလိုဒီကာဝဲစီးကိုထိုးထားဝင်ပထမဆုံးနေရာတွေအတူဝမ်းရောက်ပြီကာဝဲစီးဆိုတာကလေနေရာတော့ရှိနေတယ်အထက်ထက်ခါကတော့စမ်းထားပြီးတော့မှပဲထုတ်တာဆိုတဲ့အတွက်ကြောင့်မလို့ ကျနိုင်ရည်ရှိမရှိဘူးမဟုတ်ပြီးတော့ရှိတယ်ပေါ့နော်ဒါပေမဲ့ကျနိုင်ရည်ကတော့တော့နည်းပါတယ်ဒီနေ့ကျွန်တော်ဖိုးတဲ့ချိန်မှာဒါဒုတိယမှာဒါပြီးတော့စူးစူးပြည့်တဲ့ပုံမျိုးသိရှိတာရှိတာရှိရအောင်ကျွန်တော်တော့ဆိုရင်ရှိပါနိုင်ငံတော်အစိုးရအနေနဲ့ကိုဗစ်ကာကွယ်ဆေးကိုပြည်သူ55တန်းစာအတွက်ဆေးလုံးရည်တန်း30ဝယ်ယူဖို့မှာထားပါတယ်ကိုဗစ်ကာကွယ်ဆေးဟာတအူးကိုနှစ်ကြိမ
ကျွန်တော်တို့ရဲ့ဖွဲ့ဝင်တွေကိုပါကာကွယ်ဆေးတွေထိုးမှဖြစ်တယ်လို့ကြေညာထားပါတယ်ခင်ဗျာ။